ားလုံးပဲမင်္ဂလာပါ UK Machine ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champion ပေးတဲ့တက်တွေအားလုံးမင်္ဂလာပါဒါနာမည်ကြီး Italy ပေါ်လေလက်ရှိ Champion Italy က Switzerland ကိုဒါရှုံးထွက်အဆင့်မှာပဲ5ပြက်6ပြက်ရှုံးပြီးတော့ပြိုင်ပွဲကထွက်သွားပြီဆိုတော့ဒါကဘာလဲဆိုတော့ Italy ဘောလုံးလောကကိုနောက်ခက် Wake Up Call တစ်ခုပဲကျွန်တော်တို့2006ကမ္ဘာဖလားပြန်မှာ Italy Champion ဖြစ်တဲ့တကယ် Talented Player ကြီးပဲအဲ့ကနေမှတစ်ဆင့်ဒါကျွန်တော်တို့တကယ်တော့အီတလီကဘောလုံးလောကမှာအပန်တော့အရန်များတယ်မထင်မှတ်တဲ့အချိန်မှာဝုန်းကနေထပြီးပိုဆွဲတယ်ပြီးရင်ပြိုင်ပွဲ3-4ခုလောက်ပျောက်သွားတယ်အဲ့ဒါကဒီလိုပဲ1994ကမ္ဘာဖလားပြိုင်ပွဲမှာအီတလီက final တက်တယ်90ခုနှစ်ကမ္ဘာဖလားပြိုင်ပွဲမှာ semi final တက်တယ်94ကမ္ဘာဖလားပြိုင်ပွဲမှာဒါဘယ်လိုပြောမလဲဒါသူတို့ဒီ final တက်တယ်96ယူရိုမှာအီတလီကထွက်ကြတယ်အုပ်စုကထွက်ကြတယ်အဲ့ကနေမှစ98ကမ္ဘာဖလားပြိုင်ပွဲမှာ quarter final တက်တယ်2000မှာသူတို့ final တက်တယ်ဘယ်သူမှမထင်ဘူးเนาะ2000ကျတော့သူတို့ final တက်လာတကယ် legendary team ပဲအဲ့ကနေမှအစဉ်2000နှစ်မှာအီတလီဟာရှုံးထွက်မှာရှုံးသွားတယ်တောက်ကိုရီးယားကိုရှုံးသွားတယ်အဲ့ကအစဉ်ဒါ2004ယူရိုမှာအုပ်စုထပ်ပြုတ်တယ်ပြီးတော့2004ယူရိုပြီးတော့2006ကမ္ဘာဖလားကျတော့ဘယ်သူကထင်ပါလဲအထင်မကြီးတဲ့အချိန်မှာဒုံးဆိုပြီးတော့ World Cup ပြန်ထွက်ပိုးဆွဲတယ်ဒါပေမဲ့အဲ့တုန်းကလုပ်ပွဲတွေနဲ့အတူအီတလီမှာ talented quality player အများကြီးမမရတိုက်ရှိပိုင်းမှာ9ယောက်လောက်ရှိတယ်အဲအဲ့ကနေမှာကျွန်တော်တို့2008မှာ struggle ဖြစ်တယ်ဒါ2010 World Cup မှာအုပ်စုပြုတ်တယ်2010ပြီးတော့2010မှာလုံးဝမထင်မှတ်တော့ဝုန်းကနေ final ထပ်တက်သွားတယ်ယူရိုမှာအဲ့ဒါနဲ့အားလုံးအထင်ကြီးတဲ့အချိန်မှာ2014မှာတစ်ခါအုပ်စုထပ်ပြုတ်တယ်2014အုပ်စုဆက်ပြုတ်ပြီးတော့2016ယူရိုမှာ Antonio Conte နဲ့ quarter ထပ်တက်တယ်2018မှာခြေစဝဲထပ်မအောင်ဘူး2010မှာ champion ဖြစ်တယ်အခု2022မှာခြေစွမ်းမအောင်ဘူး2024မှာအခုဘာဖြစ်လဲရှုံးထွက်မှာဆိုတော့အီတလီရဲ့ဟိုတမိုင်းတလျှောက်ကအပန်တောင်အရန်များတယ် consistently ဒီလို level မှာမရှိနေဘူးတပွဲ champion တော့ဒီလိုသွားတယ်သွားတယ်ဝုန်းဆိုထောင်တက်သွားတယ်ဝုန်းဆိုအောက်ထိုးကြပါပြီးဝုန်းဆိုထောင်သွားဒါသွားအီတလီအရလို့သွားဒါပေမဲ့အီတလီမျိုးဆက်အနေနဲ့အီတလီကအီတလီဘောလုံးဖွဲ့ချုပ် FIGC တို့အီတလီစီးတွေကဒီထက်ပိုကောင်းလို့တည်တယ်အခုအခုကျွန်တော်တို့ကြည့်လိုက် Spain အသင်းကိုကြည့်လိုက်စပိန်ဟာအခုတော်တော်လေးကိုဟို legendary 2008 2010 2012 team တော့ပဲမှာစပိန်ဟာတော်တော်လေးတိုင်ပတ်သွားတယ်ဒါပေမဲ့အဲ့ဒါကိုသူတို့ recover ပြန်ဖြစ်လာတယ်ဒါဖြည်းဖြည်းချင်းတည်းကိုစပိန်ကပြန်ပြီးတော့အခုဆိုတော်တော်လေးကောင်းလာပြီပြည်သစ်ကစင်ဆက်မပြတ်ဒါဒီကမ္ဘာဘောလုံးလောကကြီးရှေ့မှာရှိနေတယ်တခြားအသင်းတွေကြည့်အီတလီကမလုပ်လို့မရတော့အခုကျွန်တော်တို့အီတလီအသင်းမှာဂိုးသမားနေရာတနေရာပဲ okay maybe Calafiori နဲ့ဒါ Bastoni လောက်ပဲဒါလောက်ပဲနောက်တန်း right back ဝင်းလေတိုက်စစ်အခုပြဿနာကအီတလီလေဝေးစင်ရဲ့ AC Milan, Inter Milan, Juventus, da Fiorentina, Roma, Lazio, ထိပ်တန်းကလေးအသင်းတွေမှာအီတလီတိုက်စစ်မှုဆိုတော့မရှိဘူး။အဲ့ဒါကအီတလီအတွက်ပြဿနာဆိုတော့ဥဆောင်နေတဲ့တိုက်စစ်မှုကဘာလို့လဲ။ Scamara, Atalanta တိုက်စစ်မှု။အရန်နေနဲ့ရော Fatesi တို့ now Redegu အကုန်လုံးကအဲ့တိုင်းအကုန် struggle ကိုအခုအတောင်ပံတွေပဲကြည့်မလားတော်တော်များများအားနေတယ်အီတလီကအဖက်ဖက်ကအားနေတယ်တကယ်ပြောတာလက်ရှိဒီအသင်းကလုံးဝမြေလံပြရမှာဘာမှကိုခေါ်လဲမရှိကျွန်တော်2023ကရော်တိုမန်ချီနီအသင်းကိုကြည့်လိုက်လော်ရန်ဆိုအင်စင်ညာလော်ရန်ဆိုအင်စင်ညာရှိတယ်အထောင်တိုက်စစ်မှုပဲဘယ်လော့တီကစားမှာလားအီမိုဘီလီကစားမှာလားအတလီဆို name ရှိတယ်ညာဘက်ချမ်းမှာဘယ်ရတီရှိတယ်အယံမှာဘန်နဒက်စကီရှိတယ်တော့ကွင်းလယ်မှာလည်းမန်ဝဲလူကာတဲလီရှိတယ်ဂျော်ဂျီညိုရှိတယ်ဘရဲလာရှိတယ်တွေ့ကြုံနေလူငယ်တွေအဲ့တဲမှာမှတခြားအရန်ကစားမတွေရှိသေးတယ်ခံစစ်မှာဆိုရင် legendary try ဟိုစနပတ်နှစ်ယောက်ရှိတယ်ကိုအကုန်လုံးရှိတယ်ဗျာဒါပေမဲ့လက်ရှိအီတလီအသင်းကိုချီးလိုက်နံပါတ်1 talent လည်းမဟုတ်ဘူး quality လည်းမဟုတ်ဘူးအတီအက်လီဗျာအီတလီအသင်းတွေကိုကျွန်တော်ပောက်ခွဲတာအက်လီ5ကျွန်တော်ပြောချင်တာဘောလုံးပွဲမှာ9ရှုံးတာတည်ကြတာပြိုင်ပွဲကထွက်တာတက်တာရှိတယ်အက်လီဆိုနောက်ဆုံးအခြေတီကြိုးစားသွားတာကျွန်တော်ဩစတြေးလျာဩစပထမဆုံး LB နဲ့ပွဲကလေးက15မိနစ်ဥဆောင်ကို20ကျော်မှပြေးလိုက်ရတယ်စက္ကန့်20ကျော်မှအဲ့မှာပြန်ပြီးတော့ပထမပိုင်းတပိုင်းမှအီတလီကောင်းလာပြီအဲ့ဒါကတပြိုင်ပွဲတစ်ခုလုံးမှာအားရပဲဆိုတော့အီတလီနဲ့ပတ်သက်လို့ကျွန်တော်ဒီရလက်ကိုမျှော်ပြီးသားငါတို့ဒီစစ်မှာမရှိုးရင်တော့မှ quarter မှာချိုးမယ် quarter မရှိုးရင်စီမီရှိုးမယ်ဘာလို့ဆိုတော့ဒီတဲ့ပိုကောင်းတဲ့အသင်းတွေရှိတယ်ကျွန်တော်ကံကောင်းနေအီတလီဟာအင်္ဂလန်တက်လာလို့ရှိရင်အင်္ဂလန်နဲ့တော့တွေ့လို့ရှိရင်ကျွန်တော်ဂိုးပြတ်တိတ်ခံမှာအင်္ဂလန်မကောင်းဆိုရင်တော့မှ2ချင်း individual နဲ့ရှုံးသွားမှာအင်္ဂလန်ပါကြောက်တခြားအသင်းတွေကိုခတ်နေဆိုခြားအသင်းတွေက well organized အရင်ဖြစ်လို့ဒုက္ခရောက်တယ်။ Italy ကဘာ well organized မှမရှိဘူး။ဘာ passion မှမရှိဘူး။ Nike တို့တချင် national anthem ဆိုတဲ့အချိန်ပဲ passion ဖြစ်တာ။ကိုယ်လည်းမှကြီးလိုက် off the ball movement နဲ့အရင်ညနဲ့ matchy ကိုကြီးလိုက်လို့ရှိရင်ဒါအရင်ကောင်းခဲ့တဲ့ tactic နဲ့ Italy ကို champion ဖြစ်ပေမဲ့ Spalletti ကလူညံ့နေရမဟုတ်ဘူး။ဒါပေမဲ့သူကတိုက်စစ်လို့လို့ခံစစ်လို့လို့ဟိုရဟိုမြောက်ဒီမြောက်ကစားနေတဲ့အခါမှာ Italy ရဲ့ identity လည်းပျောက်ဆုံးတယ်။
ဆိုတော့အီတလီဟာဘလောက်ကြာကြာဘောလောကရှေ့ကိုပြန်ရောက်လာပြီ။တေချာတော့မထင်မှတ်တဲ့အချိန်မှာဝုန်းစုထားထပ်ပြီးတော့တခုခုတော့ပိုဆွဲပြလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ consistently highest level မှာအာဂျင်တီးနားနေသူမျိုး၊ဘရာဇီးလ်နေသူမျိုး၊နောက်ပြင်သစ်နေထားပါတော့ဘရာဇီးလ်နဲ့အာဂျင်တီးနားအခုနောက်ပိုင်းမှာတက်လာထား။အရင်တော့ကလည်းသူတို့လည်းကြာနေကြပဲပြင်သစ်ပေါ့ဗျာ။ဥရောပမှာဆိုစံနမှုကပြင်သစ်။ပြင်သစ်လို highest level မျိုးရှိဘူးမရှိဘူး။လိုအပ်ချက်တွေအများကြီးရှိတယ်အီတလီဟာတော်တော်ကိုဆွဆွဝါဖြစ်သွားတယ်ဒါကျွန်တော်မန်ချီနီကိုအပြစ်ပြောတာတော့ဖတ်အပြစ်ပြောတယ်ဆိုတော့ဟာသူကထွက်သွားတယ်ဗျာထွက်သွားတဲ့အချိန်မှာစပယ်လက်တီရောက်လာတယ်စပယ်လက်တီဟာဒီတက်ပိုကောင်းချင်အီတလီစီးတီဘလော့ကာဒီတက်ပိုကောင်းမှုလို့လေအီတလီရဲ့လက်ရွေးစင်အသင်းတွေမှာပါဝင်တဲ့ကစားသမားတွေက talented ကစားသမားဆိုတာထက်ထိတ်တန့်အသင်းရှိအဆင့်တွေမှာ regular ပါဝင်ရဖို့လိုအပ်လာပြီဂျန်လူဂျီဒူနာရူမာလွဲနီကိုလာဘရယ်လာဒါပဲရှိတယ် okay maybe fertility ကိုခေးစားအဲ့ဒီတင်အဲ့၃ယောက်လောက်ပဲရှိတယ်ဂျန်နယ်လူတွေကတော့ nothing ပဲ Bastory တို့ Calafury တို့က okay မရှိ3ရတယ် Calafury မဆိုးထားပါတော့၄ယောက်လောက်ပေါ့ဂျန်နယ်ကစားမအကုန်လုံး2016အရင်ဆိုးလာပါတယ်ဆိုတော့ Antonio Conte တက်လည်းညံ့တယ်အသိထက်လည်းညံ့တယ် Euro ချေစပွဲမအောင်နဲ့2000ဟိုအုပ်စုပြုတ်ခဲ့တဲ့2004တို့2008အဲ့လိုပြိုင်ပွဲတွေအသိထက်လည်းတူတူပဲ World Cup Qualify မအောင်နဲ့2012နဲ့ဒါ2016နဲ့2000ဒီဘယ်လိုပြောမလဲဆိုတော့2018နဲ့22တူတူပဲအီတလီတဲ့အပြောင်းလဲမှုတွေအများကြီးလောက်ရတယ်မြင်ဒီတိုင်းမဟုတ်ဘူးအခုကဒါတော့မှတော့ဒီ recently 200သီ300သီလောက်ကိုအီတလီကလပ်တွေကဥရောပမှာစပြီးတော့ခြေလှမ်းရောက်နေပြီဥရောပမှာတိုက်တာတို့ဒီ UEFA ရဲ့ပြိုင်ပွဲတွေမှာ semi final 3သင်းတို့2သင်းတို့တက်တယ်ဒါပေမဲ့ question ကအဲ့ဒီပြိုင်ပွဲတွေရဲ့အသင်းတွေမှာအီတလီကစားသမားတွေပါဝင်မှုနဲ့ဥဆောင်နိုင်တဲ့ကစားသမားတွေမရှိတာပဲဆိုတော့ဒီလိုမျိုးမလုပ်လို့ရှိရင်အီတလီကဒီတက်ပူချတော့မရှိဘူးကျွန်တော်က1994မှာအာဂျင်တီးနားနဲ့အီတလီကိုဘလုံးပွဲစကြည့်ဘူးလားကြည့်ဘူးတော့ဒီသင်းတို့တန်ဟောစင်ဖြစ်တယ်ကျွန်တော်ဘုရားမှာအီတလီကိုဝေါ်ချန်ပီယံအနေနဲ့2006မှာဖြစ်ဘူးတွေ့ဘူးပြီယူရိုချန်ပီယံအနေနဲ့ကျွန်တော်တွေ့ပြီးွားပြီဆိုတော့အရင်ကြီးတော့လည်းမမျှော်လင့်တော့ဘူး once a lifetime မှာကိုယ့်အသင်းကယူရိုတစ်ချိန်ဝေါ်ကပ်တစ်ချိန်ရာဘူးထားတယ်ဆိုတဲ့အချက်တစ်ချက်ပြီးတော့ယူရိုဆိုဖိုင်နယ်ကိုနှစ်ချိန်ထပ်တက်သေးတယ်2000နဲ့2012ဆိုတော့တိတ်ပြီးတော့ဟိုမမျှော်တော့မမျှော်ဘူးဒါပေမဲ့အီတလီဘောလုံးလောကကြီးwake up ကိုဖြစ်လာမဟုတ်ဘူးဆိုရင်ဝေးတဲ့ဝေးသွားမယ်ဒါ talent လုံးဝမရှိတော့ဒါကျွန်တော်အမြင်ပေါ့လေဘလုံးချစ်ပေးသက်တယ်ဘလုံးမြင်ကြလဲအဇူရီပေးသက်တယ်ရှိကြလားဘယ်တော့အားပေးကြလဲအဇူရီအသင်းနဲ့ပတ်သက်လို့ဘလောက်ထိအားနဲ့နေပြီလဲဆိုတဲ့အကြောင်းလေးတွေကိုကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်